တဦးနဲ့တဦးနိုင်ရှင်ချင်းကအတ္တအတွက်ဘလောက်ထိအောင်မဆိုးကြူဖြစ်စေတယ်ဆိုတာကိုအတိပရင်ခွန်အားပေးခြင်းပါတယ်အလုံးごကိယေရှုနာမနဲ့နူဆပါれကျွန်တော်နာမည်ကအနောက်ပါတဲပါဂျေဇုရောချောင်းဒီနေရာကနေပြီးတော့ခုလိုနှုတ်ကပတ်တော်ကိုဝိငါတတိဖန်ခွေရရတဲ့အတွက်၌ဂျေဇုရောကိုရှင်ဦးစွာချီးမွမ်းပါတယ်ကျွန်တော်တို့အတ္တထဲမှာဖခင်ကတယောက်နဲ့တယောက်မတူညီတဲ့ ကောင်းကြီးမင်္ဂလာတွ ई, ေ සු ကြည်စုတွေကျ र र ွန်တော်တို့ပေးတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ရရှိတဲ့ සු ကြည်စုလဲမတူသလိုကျွန်တော်တို့ဘုရားလှူဆောင်စီလိုတဲ့ပါဝင်စီလိုတဲ့ကဏ္ဍတွေလဲမတူကြဘူးဒါမဲ့တေချာလာကအထူးမတူညီတဲ့ සු ကြည်စုကောင်းကြီးမင်္ဂလာတွေကိုအသုံးပြုပြီးတော့ထူရတွေအားဖြင့်ကျွန်တော်တို့အသက်တာတွေတိုးတက်လာဖို့မိသားစုထဲမှာရော့အသင်းတော်ထဲမှာရော့သာသနာမှာရော့တိုးတက်ခြင်း အောင်မြင်ချင်ရှိဖို့ရတဲ့အသက်ရှင်ဖို့ဘုရားအလိုရှိတယ်။တို့တော်လေဝနေ့စရာကောင်းတာကယုံကြည်သူပေါင်းများစွာကအဲ့လိုမျိုးဘုရားအလိုရှိသည့်အတိုင်းကိုပဲအတ္တတာကိုပိုင်းခြားနားလယ်စင်ချင်ပြီးအတ္တမရှင်တတ်တဲ့အခါမှာအထူးသဖြင့်သူများရတဲ့ကောင်းခြင်းနဲ့ကိုယ်ရတဲ့ကောင်းခြင်းသူတို့ရဲ့စုစည်းစူတွေနဲ့ကိုယ့်ရဲ့စုစည်းစူသူတို့ရဲ့လုံဆောင်ခြင်းတွေနဲ့ကိုယ့်ရဲ့လုံဆောင်ခြင်းတွေသူမိသားစုနဲ့ကိုယ်မိသားစုသူအ تين တော်နဲ့ကိုယ်အ تين တော်နိုင်ရှင်တဲ့အခါမှာနောက်ဆက်တွဲ ဖြစ်လာတဲ့စိုးချိုးတွေကြောင့်သူတို့အတ္တာတိုးတက်တင်းတဲ့လောက်မတိုးတက်ဘူးရင်ကျက်တင်းတဲ့လောက်မရင်ကျက်ပဲ ਨੇ အောင်မြင်ချင်ရတဲ့လောက်မရမရရှိတော့ဒါကြောင့်ကျွန်တော်ဒီနေ့မှာဘုရားပေးတဲ့အကောင်းကြီးမင်္ဂလာတွေစုစည်းစုတွေဘုရားလှူဆောင်စီလိုတော့간နာတွေမှာကိုယ့်ရဲ့အတ္တာကို့မိသားစုကို့အသိန်းတော့ကို့သာသနာလုပ်ငန်းကိုသူများနဲ့လုံးဝမနှိုင်းရှင်မိစေဖို့အလို့ငာတတိပေးခြင်း ਨੇ ခွန်အားပေးခြင်းာပဲဖြစ်တယ် နရှိချင်တဲ့ပသက်လို့နင့်ကိုခန့်ချစ်တဲ့ဆင်အငဲစနစ်မှဆိုရင်ကိုဘိုကိုချမွန်းသူတို့နှစ်ရေတွက်ဝင်ချင်းကို၎င်းပြိုင်နိုင်ချင်းကို၎င်းငါတို့မပြူဝင်တဲ့ထိုသူတို့ဒီအချင်းချင်းတစ်ယောက်နဲ့တစ်ယောက်ခိုင်းနိုင်ချင်းပြိုင်နိုင်ချင်းကိုပြု၍ပညာမဲ့ဖြစ်ကြ၏တဲ့တစ်ယောက်နဲ့တစ်ယောက်ထိုကဲ့သို့ပြိုင်နိုင်ချင်းခိုင်းနိုင်ချင်းရှိတာဟာဒါပညာမဲ့အသက်ရှင်ချင်းဖြစ်တယ်လို့ဘုရားက นุกโปโตอาพิကျွန်တော်တို့ကိုတတိပေးနေတယ်ချသောမိတ်ဆွေဆောနာကျွန်တော်ပြောလိုပဲကျွန်တော်တို့အားလုံးဘုရားတပေါင်းစံထဲကိုဖြစ်အောင်ဖန်ဆင်းထားတာမဟုတ်ဘူးစုကျဲစုတွေကိုလည်းအားလုံးတူညီစွာဘုရားပေးထားတာမဟုတ်ဘူးကျွန်တော်တို့ရတဲ့စုကျဲစုတွေရောတူမှာမဟုတ်ဘူးစိတ်နေသဘောထားတွေပင်ကိုယ်စရိုက်တွေလည်းတူမှာမဟုတ်ဘူးကိုယ်ကံစားတဲ့ကောင်းခြင်းမင်ကလည်းမတူဘူးအလောက်လည်းတူမှာမဟုတ်ဘူးဒါပေမဲ့အဲ့လိုမတူညီတဲ့အရာတွေကိုသူများရတဲ့ကောင်းခြင်းနဲ့ကိုယ်ကောင်းခြင်း သူလှုပ်ဆောင်လို့အောင်မြင်တဲ့အရာနဲ့ကိုလှုပ်ဆောင်တဲ့ကံတာနှိုင်းရှင်တဲ့အခါဘာလို့စိုးကျိုးနောက်ဆက်တွဲတွေဖြစ်လာသလဲဆိုရင်နံပါတ်၁သူတို့ရတဲ့အတိုင်းကိုမရတဲ့ခါမှဆိုရင်ထိုးလူတွေကိုမနာလိုချင်းတွေတဝန်တိုချင်းတွေဖြစ်လာတယ်။ဘာကြောင့်တော့မနာလိုတဝန်တိုဖြစ်လာပြီးနောက်ဆက်တွဲကဘာလဲဆိုရင်သူတို့ရတဲ့အတိုင်းကိုလည်းရတဲ့ရချင်တဲ့ခါမှ လို့ချင်းတမတ်မှုတွေဖြစ်လာပါလေရောအဲ့လိုလိုချင်းတမတ်မှုတွေဖြစ်လာတဲ့ခါဘာဖြစ်လာလဲဆိုရင်ကိုရပီးသားတော့ကောင်းကြီးမင်္ဂလာတွေအပေါ်မှာကြီးနေချင်းတင့်တိန်ကြီးရှိမှာမဟုတ်ဘူးကြီးစုတော့ကိုထချီးမွှတ်နိုင်မှာမဟုတ်တော့ဘူးရှိတာလေးနဲ့ရတာလေးနဲ့မယောင်ရဲမတင့်တိန်နိုင်တဲ့အပေါ်မှာဖ я းအပေါ်မှာလည်းဂျင်းနေမှာမဟုတ်ဘူးကြီးစုတော့ချီးမွှတ်ခြင်းအတတားလည်းဖြစ်လာမှာမဟုတ်တော့ဘူးအခုကျွန်တော်ပြောတဲ့နိုင်ရှင်ချင်းခါကောင်းကြီးမင်္ဂလာအပိုင်းကိုပဲကျွန်တော်ဆိုးလို့တာမဟုတ်ပါဘူး ဒီဝင်းကြီးရာမှာအတင်းတော်မှာရောတာသနာလုပ်ငန်းမှာပယ်ကိစ္စမှာမဆိုအရာရာတိုင်းကိုကျွန်တော်ပြောနေတာပါအဲ့အတွက်ကြောင့်အဲ့လိုနှိုင်းရှင်တဲ့အခါမှာသရုတ်လုတ်တဲ့အတိုင်ကိုယ်ကမလုတ်နိုင်ဘူးသရုတ်လောက်ကိုယ်ကဒီအောင်မြင်ချင်မရဘူးဆိုတဲ့အခါမှာဘာဖြစ်တယ်လဲဆိုရင်ကိုယ်ရဲ့လုတ်ဆောင်မှုတွေအပေါ်မှာစိတ်ပြက်လာမယ်အားငယ်လာမယ်စိတ်ဓာတ်ကျလာတော့မယ် ကိုမိသားစုတီရသူမိသားစုတီရကိုတင်တော်တီရသူတင်တော်ဝီတီရကိုရသားနာသူသားနာစတဲ့ဖြစ်ပေါ်တော့ကိုစုကျေစုနဲ့သူစုကျေစုနှိုင်းရှင်တဲ့ခါမှာသူ့လောက်ကိုကလောက်ဆောင်နိုင်စွမ်းမရှိတော့တဲ့ခါမှာတပြည့်ပြင်းနဲ့စိတ်ညစ်လာမယ်စိတ်ပြက်လာမယ်အားငယ်လာမယ်စိတ်ဓာတ်ကြလာတတ်မယ်ဒါဆိုကြုတစ်ခုဖြစ်တယ်။ပြီးရင်နောက်ဆုံးတစ်ခုကကြာတော့ခုလိုနှိုင်းရှင်ချင်းရဲ့ဆိုကြုကသူများထက်ကိုကပိုလုံနိုင်ခဲ့သည့်ရှိရင်လည်းနှိုင်းရှင်တဲ့ခါမှာဆိုရင် ပါပြလဲဆိုရင်하ตุတငါပူလုံနိုင်တယ်ကြံသူတငါပူကောင်းကြီးခံစားသူတငါပူတိတယ်ဆိုပြီးတော့မာနထောင်သွားပြီးဘဝင်မြင့်သွားနိုင်တယ်အဲ့ကြကြောင့်အခုလိုမျိုးမာနထောင်ပြီးဘဝင်မြင့်သွားမှဆိုရင်ကိုကိုကောင်းကြီးပြတဲ့အတော့ပြူတဲ့စုဂျေစုပြောတဲ့ဘုရားကိုယ်တော်မှချီးမွမ်းတင်တဲ့အတိုင်းမချီးမွမ်းနိုင်တော့ဘူးဘုရားအလိုရှိသည့်နှိမ့်ချခြင်းတတ်တာလဲရှိနိုင်မှာမဟုတ်တော့ဘူးငါ့ကွက်ဆိုပြီးတော့မိမိကိုကိုမိမိဟုတ်လာကြည်ရဲ့လို့ထင်သွားတယ် မာနရှိချင်းအင်မတန်မှကြောက်เสียကောက်ပါတယ်မာနရှိချင်းကဘုရားနဲ့ကိုယ့်ကိုစိတ်မှန်သောမိတ္တဟာရဘုရားနဲ့ဝေးစီတယ်မာနရှိချင်းကကိုယ့်ရဲ့တိုးတက်မှုကိုဒီအစီတအဟာတာဖြစ်စေတယ်မတိုးတက်စေနိုင်ဘူးလူနဲ့လူကြားမှာလည်းပဲမိတ္တဟာရကိုပျက်စေတယ်အဲ့အတွက်ကြောင့်ဒီလိုမျိုးနှိုင်းရှင်ချင်းရဲ့နောက်ဆက်တွဲဆိုဂျိုဟာနောက်ဆုံးတစ်ခုကမာနရှိချင်းပဲဖြစ်တယ်ဒါကြောင့်ချစ်တော်မေစွေ တဲ့ရေကောင်းကြီး ਨੇ သူများကောင်းကြီးလုံးဝမနိုင်ရှင်ပါね။တင်းရေဆုဂျေစု ਨੇ သူများရေဆုဂျေစုကိုလုံးဝမနိုင်ရှင်ပါね။တင်းတကယ်လို့နိုင်ရှင်မိတယ်ဆိုရင်ဒီအခုလိုမျိုးနောက်ဆက်တွဲစိုးချိုးတွေကတင်းအတ္တတာမှာလိုက်လာမှာဖြစ်လိမ့်မယ်။ တ ੁਰ ဗာ वते မန္နာလိုဖိလေးမယ်တဝင်းတော်လေးမယ်အလိုမမဟုတ်ရင်လည်းပဲသူများရတဲ့ကောင်းကြီးတိုင်းသင်လဲရချင်းမယ်လိုချင်မှုတွေတမတ်မှုတွေရှိလာမယ်အဲ့လိုလိုချင်တမတ်မှုတွေရှိတဲ့အခါမှာဘုရားကိုချီးမွမ်းတင်တဲ့အချိန်ချီးမွမ်းနိုင်မှာမဟုတ်တော့ရှိတဲ့ကောင်းကြီးပေါ်မှာဝမ်းမြောက်ချင်ရှိမှာမဟုတ်တော့ဘူးဒါအပြင်အပြတ်အငဲလာမယ်စိတ်ပြက်လာမယ်စိတ်တက်ကြလာ यूं မကသူများတဲ့ကိုပို့လုံနိုင်ပြန်ရင်လည်းအဲ့လိုမျိုးမာနထောင်လွှားသွားနိုင်တဲ့အတွေ့အကြုံမျိုးလို့ကိုသင်ရထားတဲ့ကောင်းကြီးသင်ကိုဘုရားပေးတဲ့စူဂျေဇူးနဲ့ တဲ့အခြေအနေပေါ်မှာခြေနဲ့ပါဝမ်းမြောက်မှုရှိပါလို့ကျွန်တော်ခ óa ပြစ်တွေ့ပါတယ်။ဒါကြောင့်တည့်ရအတ္တကူဘယ်သူအတ္တမှမနိုင်ရှင့်ပါနဲ့။အင်မီတာစုတည့်ရအတင်းတော် ਨੇ ပြီးတင်တာနာကိုလည်းသူများအင်မီတာစု ਨੇ သူများရအတင်းတော်သူများတာနာ ਨੇ လုံးဝမနိုင်ရှင့်ပါနဲ့။ကိုယ်မှာရှိတဲ့အတိုင်ကိုယ့်ကိုဖျားထားတဲ့အတိုင်ကိုယ့်ကိုဖျားခန့်ထားတဲ့အမှုအရာပေါ်မှာခြေနဲ့မှုရောင်းရဲမှုရှိပါ นายရှင်มั้ยဆိုရင်အကောင်ပတ်ကကျွန်တော်ပြောရမှာဆိုရင်ယေရှုခရစ်တော်ရဲ့အတ္တတာကိုဒါလေနှိုင်းရှင်ပါလို့နောက်ဆုံးအနေနဲ့ကျွန်တော်ပြောခြင်းတယ်ယေရှုလောကမှာအတ္တရှင်သွားတော့အတ္တအတိုင်းယေရှုမှာဘယ်လောက်တောင်နှင်းချခြင်းရှိလဲယေရှုကဘုရားပေါ်ဘယ်လောက်တိသာရှိလဲယေရှုကလူတွေဘယ်လောက်တောင်မှာဒီတနာပြီးတော့ ဖရားရဲ့အလိုတော်တိုင်းလူတွေရှိမှအစီခံတက်တယ်လေဆိုရဲသာသဖြင့်ယေရှုရဲ့နှင့်ချခြင်းတစ္ဆာရှိခြင်းတွေနဲ့ဒီစိမန်တို့အစီခံစိတ်တတ်တွေနဲ့အသက်ရှင်သွားတဲ့ယေရှုခရစ်တော်ရဲ့အသက်တာနဲ့ပဲနှိုင်းရှင်ပါလို့သင်တို့ကျွန်တော်ခေါ်ပေးခြင်းနဲ့အဲ့အတွက်ကြောင့်နှိုင်းရှင်ခြင်းရဲ့နောက်ဆက်တွဲစိုးချိုးတွေကြောင့်ကျွန်တော်တို့အသက်တာတွေဟာယုံကြည်သူပေါင်းများစွာရဲ့အသက်တာဟာတိုးတက်တင်တော့မတိုးတက်လာခြင်းဖြစ်တယ်။အောင်မြင်တင်တော့မအောင်မြင်ခြင်းရင့်ကျက်ခြင်းကြီးကြီးစုံလင်တင်တော့ မကြီးမစုံလင်လာတာပဲဖြစ်တဲ့အတွက်ကြောင့်ဒီနေ့ကစာပြီးတော့ဣနုတ်ကပတ်တော်အားဖြင့်မိမိရဲ့အတ္တတာမိမိရဲ့မိသားစုမိမိရဲ့အသင်းတော်ကိုဘယ်သူမှမနိုင်ရှင်တော့ပဲ။ဖရာအိုတို့တော်တိုင်းရှိတဲ့အရာပေါ်မှာရောင်ရဲကျင်းတဲ့တင့်တိမ်မှုရှိပြီးအဆုံးတိုင်အောင်ဒီကြီးစွာတဲ့တရားရှိတော်သူတွေဖြစ်နိုင်ဖို့အရောက်တဲကိုတန်ရှင်းတော်မူခြင်းတော်ဖျာသားွေးမှာစပါစေ။ရောက်တိုင်းတတ်တာအထဲမှာတည်တော်ဖျာကောင်းကြီးတွေကြာရောက်ပါစေ။အာမင်ယေရှုပါ